ပခုတ်ကုန်းနေဒါကြီးပခုတ်ကုံမျိုးတိယိုရှင်ဘုရားကြီး၏ရေသွန်ခံဆောင်ဤတွင်စီပင်သားရအဖွဲ့ရေမြောင်းတူးရာမှလှိုင်ကောင်းတွေ့ရှိကြအောင်ပခုတ်ကုံမျိုးနှင့်အထွေထွေအုပ်ချုပ်ရည်မှုဥက္ကန်တော်တို့မှပြောကြားခဲ့ပါတယ်တွေ့လာကမနက်7:00ကျော်ကျော်လောက်စီဝင်ကရေမြောင်းတူးဖို့မြေတူးရာကဤခုလိုလှိုင်ပေါက်တွေ့တာပါအแทဲကိုလှမ်းကြည့်တာတော့အလင်းပေါက်လေးတွေတွေ့ရတယ်လို့လှေကားတဲ့လူတွေလည်းရှိနေတယ်လို့၎င်းကဆိုပါတယ် တွྱི་ရသောနိုင်ငံမှာအထံလိကန်းပါသောပုံစံတွྱི་ရသည်အခန့်ကူများလဲပါသလိုအမိုးမျက်နှာကျက်မှာအခုံးပုံစံဖြစ်နေသည်ပေအုံများဖြင့်လှုပ်ထားတော်လေသယိုးအနေထားရပြောင်းလဲပြွပြင်ထားသည့်ထုံသယိုးပုံစံလဲတွྱི་ရသည်အသက်90ကျော်ပี้ยန်ဆရာကြီးနှင့်ဂောဘကကြီးများလဲမတိကြာဟုဆိုကြသည်အထဲမှာဗာပစ္စည်းမှမထားသည့်ကိုလဲတွေးရှိရပါသည် ရင်တွရှိမှုပေါ်ဆက်လက်သိရှိနိုင်ရန်မြို့ပေါ်စီအာတော်ကြီးများနှင့်ရှီဟောင်းသုတေသနာဌာနမိသက်တောင်ဝင်ရှိသူများကိုဖိတ်ကြားขออยู่ထားပြီးဆက်လက်စစ်စစ်လေးလာပေါ်ထုတ်သွားမည်ဖြစ်ကြောင်းလည်းသိရပါသည်။ကွန်ဆင်တိရှိရှိနေကြတဲ့ပြည်သူများအ ంద ံကတော့ဒီလိုင်းကောင်းဟာပကန်းတိပေါက်နိုင်တယ်ဟုလည်းပြောဆိုနေကြပါသည်။ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနေ့စဉ်သိရှိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။